အားလုံးပဲမင်္ဂလာပါ Crit of Engineering Open Lecture Series ကနေပြန်လည်ကြိုဆိုပါရစေဒီဒီဘက်ဗီဒီယိုမှာတော့ဆရာတို့ကဒီ Python မှာPython မှာရှိတဲ့ module library မှာရှိပြီးသား method တွေပြင် user ဒီကိုခဏခဏသုံးရမယ် method တစ်ခုကိုဘယ်လိုမျိုးရေးလို့ရလဲဆိုတာကိုဆရာတို့ကဗီဒီယိုနဲ့ပြသသွားမှာဖြစ်တယ်အဲ့ဒါကိုအခုချက်ချင်းကြည့်လိုက်ရအောင်အားလုံးအဓိကကတော့ဒီမစခင်မှာပြောရရင် Python မှာဘာကြောင့် user defined function တွေလိုရလဲဆိုရင် user တွေကကိုယ့်ရဲ့ပညာရပ်နယ်ပယ်မှာအသုံးများတဲ့ဆရာတို့က function တွေရှိလာခဲ့ရင်အဲ့ဒါကိုreusable ဖြစ်အောင် recyclable ဖြစ်အောင်တခြားကိုယ်ပိုင် function တစ်ခု define လုပ်တယ် define လုပ်ပြီးတော့အဲ့ဒါကိုနောက်တစ်ခါမှာထပ်ပြီးတော့သူ့ပြန်သုံးတာပေါ့ဒါနော်အဲ့ဒါကိုပြီးခဲ့တဲ့ဘက်ကလည်းတကယ်တော့ဆရာခုမှမှတ်မိသွားလို့ပေါ့ဒီတင်ချာequation တစ်ခုနဲ့နမူနာလေးပြုတ်ပြီးတော့အဲ့ဒါကိုဒီဘက်မှာဆရာတို့ကအဲ့ဒါလေးကိုဆက်ပေါ့ပြန်ပြောလိုက်အောင်အဲ့တော့ပထမဆုံး user defined function တွေရဲ့ဒီပုံစံဒီပထမဆုံးပါရှိမှာဆိုတော့ def ဆိုရယ် def keyword ပါရမယ်အဲ့ဒါပြီး function name ပါရမယ်နောက်ဒီ argument တွေကို parenthesis ထဲမှာထည့်ရအောင်နော် parenthesis ထဲမှာargument 1 argument 2 comma ခံပြီးတော့ရှိသမျှ argument အကုန်ထည့်လို့ရတယ်ပြီးရင် colon သင်္ကေတပါမယ်အောက်က function အောက်မှာလုံးမဲ့ statement 9လေးတက်ခုံပြီးတော့ statements ကိုရေးမယ်ပြီးတော့ output ကို return လုပ်မယ် output ကလည်းတစ်ခုထပ်ပို့ပြီး return လုပ်လို့ရတယ်ကြွေကိုယ့်ရဲ့ function တွေ return လုပ်စရာမလိုဘူးဆိုလို့ရှိရင်အဲ output ကိုreturn statement နဲ့ output ကိုထည့်လဲရတယ်နော်အဲ့တော့အားလုံးပဲစောစောပြောခဲ့တဲ့အတိုင်းပဲဆရာခုမှသတိရသွားလို့ဆရာတို့အရင်တော့က simple function တခုရေးတာကိုပြပြီးသားပေါ့အဲ့ဒါကိုအခုတခြား example တချို့ကိုကြည့်အောင်ဒီမှာနမူနာအနေနဲ့ဆရာတို့ factorial အတွက်တဲ့ function တခုရေးကြည့်အောင် factorial အတွက်ဥပမာ n factorial ဆိုတာတကယ်လို့ဒီထဲမှာသင်္ချာနဲ့စိတ်နဲ့လူတွေရှိရင် don't worry like ပဲကြည့်ထားလိုက်နော်ရေးတဲ့ပုံစံတစ်ပုဒ်ပဲn factorial ဆိုရင်သင်္ချာမှာဆိုဘယ်လိုရှိလဲဆိုလို့ရှိရင်သူကတစ်ကနေပြီးတော့တောက်လျှောက်မြောက်သွားမှာနှစ်တောက်လျှောက်တစ်စီတိုးပြီးမြောက်သွားမယ်3ဘယ်ဒီမြောက်မလဲဆိုရင် n တိမြောက်သွားတော့မြောက် n အဲ့ဒါကို n factorial လို့ခေါ်တယ် n factorial ကတော့ဆရာတို့ကဘာအတွက်သုံးလဲဆိုရင် permutation အရေးအတွက်ပေါ့ possible combination ဒီဘယ်နှခုလုပ်လို့ရတယ်လဲဆိုတာကို combination theory မှာသင်ချာမှာသုံးတာပေါ့ဒါတွေကတော့ဆရာတို့ရဲ့ဒီ mathematics with Python ဆိုတဲ့ course မှာဆိုတော့အသေးစိတ်ပြရပေါ့နော်လောဆယ်ကတော့ user defined function ကိုပဲပြမှာဖြစ်တဲ့အတွက်သူ့ကိုကြည့်လိုက်အောင်ဒါဆိုသူ့ရဲ့နည်းနည်းလေးမြင့်တဲ့ user defined function ကိုဆရာတို့ကဆက်ရေးတာပေါ့အဲ့ဒါအောင်မှာ Python မှာဒီတက်ပို့ပြီးတော့ professional တက်ကြရေးလို့ရတဲ့နည်းလည်းရှိတယ်အဲ့ဒါကိုနောက်ဗီဒီယိုတွေမှာပြောမယ်ပေါ့ဒီဗီဒီယိုကတော့ရိုး simple user defined function ကိုဒီ factorial အတွက်ရေးတာကိုကြည့်မယ်အဲ့နော်အဲ့ဆိုဥပမာဆရာတို့မှာ5 factorial ဆိုပါဘူး5 factorial ဆိုဆရာတို့ဘာရှိလဲဆိုလို့ရှိရင်ဒီမှာ1နေစဘယ်ဒီမြောက်မလဲ1 2 3 4 5 ကြည့်ရမယ်ဟုတ်နော်အဲ့5 factorial ဒီ plot ရမယ်ဆို120ရအောင်ဟုတ်ပြီနော်အဲ့ဒါဆိုကြည့်အောင်ဒီ5 factorial ရဖို့ရန်အတွက်မိမိတို့ရဲ့အုံနောက်ထဲမှာဘယ်လိုလုပ်လို့တလဲဆိုတဲ့ process ကိုအရင်ဆုံးဘာသာပြန်ဖို့လို့အုံနောက်ရဲ့ဒီ arithmetic ဒါမှမဟုတ် logic လောက်ဆောင်မှုကိုရေးခြင်းတဲ့ပုံစံအတွက်နားလည်ပြီးရေးရပြီဆိုမှကိုအုံနောက်ထဲမှာရှိတဲ့ procedure အသေးစိတ်ကိုဒီဘယ်ကွန်ပျူတာ programming ပဲဖြစ်ဖြစ်သူ့ကို coding ရေးပြီးဆရာကထည့်တာပေါ့အဲ့ဒါဒီပုံမှန် typical programming ရဲ့ procedure ပဲဒီမှာလည်း user defined function မှာအဲ့တိုင်းလုပ်ပေါ့အဲ့ဒါဆိုလို့ရှိရင်လုံးဝမဲ့ procedure ဒီအလုံးသိပြီးရတဲ့အတိုင်းပဲအဲ့ဒါ factorial ကိုဆရာ pro ထဲမှာတင်ထားရဆိုပါအဲ့ဆို pro ဒီအမြောက်ထပ်တွေ့ရသည်1ဖြစ်တဲ့အတွက်စချင်း1ကိုမှတ်ထားအဲ့1ထဲမှာဆရာဘယ်သူ့ကိုထည့်မြောက်မလဲဒုတိယအဆင့်နေနဲ့2ကိုထည့်မြောက်ဒါနော်2ကိုထည့်မြောက်မယ်ဆိုဘာရမလဲဆရာတို့ကဒီမှာ pro ဒီ pro ဟောင်း1နဲ့2နဲ့မြောက်အဲ့ဒါကို pro ဆိုတဲ့ variable ထဲမှာပဲစက်သိမ်းထားမယ်ဆိုပါဘူးအဲ့ဒါဘာရမလဲ2ရအဲ့ဆို pro ဒီတစ်ခေါက်မှာ2ပေါ့အဲ့နောက်တစ်ခေါက်မှာဆိုလို့ရှိရင် pro ဒီ pro ဟောင်းဒါ pro ဟောင်းလမ်းခေါ်မယ်ဆို2ပေါ့အဲ့ပြီးတော့နောက်ထပ်မြောက်အောင်တစ်လုံးဒီ3ဒါနော်ဒါ2 3ဆိုတော့ရမယ်6ရအဲ့ဆရာတို့ဗယ်တီပြီးတော့ရလေရှေ့ကစောစောကမြောက်ထားတဲ့မှတ်ထားတဲ့ကောင်နဲ့အခု3နဲ့ထပ်မြောက်ပြီးတော့သူ့ကို pro ထဲကိုပြန်သိမ်းထားတာပေါ့ဒါဆိုရင်ဆရာတို့ရဲ့ pro ဒီ2 times 3ဆိုတော့6ဖြစ်သွားတယ်
not a call, not a formula image, do blue yellow, the sun of my line, pro the equal pro home call me. Others are Diniama, minute recharge, Jimmy she, provide the same pro home one, 2 years in my pro home two. That's a pro home computer programming. Memory machine is a processor, believe a demo home call, for be a new value in now, who's a new value of 4. နော် for နဲ့ပြောင်းလိုက်ရင်မြောက်လို့ရတဲ့တန်ဖိုးကို cross ဆိုတဲ့ variable ထဲမှာပဲသူ့ကို override လုပ်ပြီးတော့ update လုပ်မယ်။အဲဒါဆိုဆရာတို့ကဘာရလဲဆို pro equal to pro into 4 ရတယ်။အဲဒါဆိုရင် GD ဘယ်လောက်ရလဲ24ဟုတ်နော်ဒီ24ဒီဘယ်ဆင့်ထိပြီးသွားပြီလဲဆိုရင်စောစောကရှေ့ကမြောက်ထားတဲ့6ကို4နဲ့ထပ်မြောက်ရင်24ရတယ်။အဲ basically we are doing recursion လုပ်နေရပါဘူး။ဒါပြင်အဲ့ဒီအဖြေဘာလုပ်မလဲ pro 5ထပ်မြောက်ရင်120ရတယ်။ဒါဆိုဆရာတို့ကအဲ့ဒါကိုကြည့်လိုက်လို့ရှိရင်သုံးရမယ့်ပုံစံဒီဘာပဲလဲ pro ဟောင်းကိုယူပြီးတော့ pro အတင်နဲ့မြောက် sorry pro ဟောင်းကိုယူပြီးတော့လက်ရှိတိုးသွားတဲ့တန်ဖိုးနဲ့မြောက်ပြီးရင် pro ထဲမှာပဲပြန်သိမ်းထားဖို့အဲ့ဒါကိုဆရာတို့အောက်မှာရေပုံရ formula ရေးကြည့်အောင်မဆန့်တော့လို့ဟုတ်နော်ဒါဆိုရင် project formula ဒီ prod equal pro ဟောင်းကို prod into လက်ရှိ iteration မှာရှိရပြောင်းတော့တဲ့တန်ဖိုးသူ i လို့ထားခဲ့မယ်ထားပြီး i ကိုဘာလုပ်ပြင်မလဲ i နေရာမှာ1ကနေပြီးတော့1ကတကယ်တော့မလို့တော့2ကနေပြီးတော့ပြင်3ပြင်4ပြင်5ဆိုပြီးတော့တောက်လျှောက်တက်ပြီးတော့ပြောင်းပေးမယ်ဒါနော်အဲ့လိုပြောင်းပေးမဲ့ဥစ္စာဒီ iteration ပတ်ရမယ် recursion လုပ်ရမယ်ပြောင်းရမယ်အကျင့်ရွက်ကိုသိရဆိုတော့ဘာလုပ်လို့ရလဲ for loop နဲ့တွက်လို့ရတာပေါ့ဒါနော် so this is typical way of thinking what is going on in your brain when you calculate factorial and then you will just code it နော်အဲ့ဒါကိုဆရာတို့ကဒီမှာအဓိက operation တွေပါပဲလေ pro equal to pro times i ပဲအဲ့မှာ i ကိုမှ for loop ပတ်ပြီးတော့သူ iterate လုပ်ပြီးတော့တမိုးပြောင်းပေးမှာဟုတ်ပြီနော်အဲ့ဒါကိုရပြီဆိုရင်သူ့ကိုဆရာတို့ကဘာလို့ကြည့်မလဲဆိုရင်ဒီတခါဒီမှာတော့ flow diagram ဆွဲကြည့်ရလဲကောင်းတယ်သူ flow diagram ဆွဲကြည့်ရအောင်အဲပထမဆုံးဘာလုပ်မလဲ user တွေကနေပြီးတော့သူတို့တွက်ချင်တဲ့ enter mode ကိုတောင်းမယ်အဲ့တော့ဒီမှာဟိုပါပေါ့ဆက်စချင်းမှာ start ဟုတ်နော်ကုတ်ကပါရင်မလဲစမှာ n ကိုတောင်းမယ်တောင်းပြီးဘာလုပ်မလဲအဲ့ပြီးတော့pro ကို initialize လုပ်ဟုတ်နော် initialize pro ထဲမှာ1ကို initialize လုပ်ပြီးဘာလုပ်လို့ရပြီလဲ for loop ဒီ i ကဟုတ်နော် i ဒီတက်ပြီးမှာပေါ့ i ကိုနှစ်ကနေစနှစ်စပြီးရဆရာဘာလုပ်တော့မလဲစောစောက formula ကို operate လုပ် formula ဒီ pro equal to pro times i ဆိုလဲတော့ pro ဟောင်းကိုလက်ရှိ i နံပါတ်2နဲ့မြောက် pro တဲ့ဟုတ်တယ်အဲ့ဒါမှတော့ short ပတ်ပေးရမယ်ပတ်တာဒီပဲချိန်မှာရက်မလဲဆိုရင် i equal 5 i ဒီ5ဖြစ်ပြီလားစင်ရနော် i 5ဖြစ်ခဲ့ရင်ဘာလုပ်မလဲသူ့ကိုကြက်မှာပေါ့ရနော်အဲဆိုရင် i 5မဖြစ်ခဲ့ရင်မရက်သေးဘူးအဲဆို procedure ဒီသူရဲ့ flow နဲ့ကြည့်ဆရာတော်ဒီမှာ start ရှိမယ်နောက်တစ်ဆင့်ကဘာလုပ်မလဲ n ကိုတောင်းမယ် user စီကနေ right တောင်းပြီးနောက်တစ်ဆင့်ကဘာလုပ်မလဲ i ကို initialize လုပ်မယ်1ထည့်ပြီးတော့အဲ့ဒါပြီးဘာလုပ်မလဲsorry pro ကို initialize 1ထည့်မယ်အဲ့ဒါပြီး i ကို2ကနေစပြီးပတ်မယ်ပတ်ပြီးတော့じゃလှုပ်ဆောင်ရမယ့် operation ဒီဆရာတော်ဘာပဲလဲ pro equal to pro into i ဒါလှုပ်ဆောင်ရမယ့် operation အဲ operation လုပ်ပြီးဘယ်ချိန်မှာရက်မလဲဆိုတာဘယ်သူနဲ့စစ်မလဲဆိုရင် i ဒီ5ပြည့်ပြီလားစစ်တကယ်လို့ပြည့်သွားရင် yes ဆိုရင်ဘာဖြစ်မလဲပြီးသွားပြီဘာလုပ်မလဲအဲဆို yes ဆိုလို့ရှိရင်အဖြေကို print ထုတ်ပေးမယ် print pro ထုတ်ပေးမယ်ထုတ်ပေးပြီးဘာလို့ရပြီလဲ stop တက်လိုက်လို့ရပြီဒါနော်ဒါဒီ typical flow chart ပေါ့မင်းအုံနောက်ထဲမှာစောစောကတွေးထားတဲ့ procedure ကိုဆရာကဘာလုပ်တာလဲရေးကြည့်ရပါဘူးဒါနော်အဲ့ဒါမှအကယ်၍ yes လမ်းကြောင်းမှာ no ဖြစ်ခဲ့ရင်ဆိုလည်းဘာ no ဖြစ်ရင် fight ဒီ loop မပြည့်သေးဘူး recursion ဒါမှ iteration ဆက်ပြန်လုပ်ရအောင်အဲ့ဒါဘာဘယ်ပြန်တက်မလဲ pro ကိုsorry no ဖြစ်ခဲ့ရင် io တစ်တိုးရမယ်ဒါနော်အရင်ဆုံး io တစ်တိုးရမယ် i ဒီ i plus equal 1 i နဲ့ကိုဘာလုပ်မလဲတစ်တိုးပြီးဘာလုပ်မလဲစောစောကဆိုတော့ ion update လုပ်ပေါ့ update လုပ်ပြီးဘာလုပ်မလဲ i ကိုမှ pro ထဲကိုထည့်မြောက်
Yeah, gone no lang. Yeah, the iteration the very panimale solution. So CRO coding the I5 equal to minimum panel. The iteration for the matter. The diamond of CRO yen user defined function. Look, as the economic economy very much function function ye input the blue topiam. Input of blue down and more input down. Above of blue topiam. ဒီကထွက်လာတဲ့ pro ကိုအောက်ပို့အနေနဲ့ထုတ်ပေးရဟုတ်နော်အဲ့တော့ဒီကောင်ကိုဆရာတို့ကမင်းတို့ဟိုပါပေါ့ဟိုခြာရေးတဲ့ကုတ်ကိုမပြခင်အကြောင်းပြန်ပြီးရှင်းပြမယ်ကွန်ပျူတာ programming မှာကုတ်ရေးဖို့ရန်အတွက်ကုတ်အုံနောက်ထက်ကတွေးတဲ့ logic နဲ့ procedure ကိုဒီ step တွေးရအရေးကြီးတယ်အဲ့ဒါကိုတွေးပြီးတော့မှကွန်ပျူတာကိုနားလည်အောင်ဆရာတို့ကသက်ဆိုင်ရာ programming language ကိုသုံးပြီးတော့ရေးခိုင်းတာပဲညာနော်ဒီမှာလဲ factorial ကိုဆရာတို့ကစောစောတွေးလိုက်တယ်တွေးလိုက်ပြီးတော့ procedure ရေးရဲ့အချိန်မှာစချင်း and ကို input တောင်းပြီးတော့ pro ကို 1 initialize လုပ် i ကို2ကနေစပြီးတော့ pro တဲ့ကို pro into i လုပ်အဲ့ဒါကမှ i ဒီ9កောက်ပြည့်ပြီလားဒီဘာလို့5 factorial ရှာခြင်း i ဒီနောက်ဆုံးမှ5ဖြစ်ရ5မဖြစ်သေးဘူးဆိုရင် i ကိုစောစောနှစ်ရှိနေအောင်1 2 3ပေါ့အားပြီးတော့ product ထဲဟိုတော့10မြောက်6အားပြီးတော့ဆက်သွား i 5ပြည့်ပြီလားမပြည့်သေးဘူးနောက်တစ်ခါဆက်တော့4နဲ့စောစောဆင်းနေဆို24 24ပြီး i ဒီ5 4ပဲရှိတယ်လို့လို့ဆို5မပြည့်သေးဘူးဆက်သွား i ကိုတစ်ပေါင်းရင်5ဖြစ်သွားပြီ5ဆိုတော့ pro into 5ဆိုတော့24 into 5ဆိုတော့120ရပြီဆို i နဲ့5ဖြစ်သွားပြီဆိုတော့ဒီ condition ကြိုက်သွားရင် yes ဖြစ်သွားပြီအောက်ကပဲဖြစ်သွားမယ်သူက loop ကဆက်သွားလိမ့်ရနော်ဒါကိုဆရာတို့က for loop နဲ့function နဲ့ပေါင်းပြီးရေးမှာပေါ့အဲ့ဒါကိုတစ်ချက်ကြည့်လိုက်ရအောင်အဲဒါ def keyword ပါမယ် function တိုင်းကfactorial လို့ဆရာတို့ပေးလိုက်မယ်ဒါ input က n ပဲဒါပြီး colon ဒီတိုင်းပဲနော် def function name argument တစ်ခုပဲဆိုတော့1ပြီး colon ပြီး statement ကတက်လာလိုက်နော်အဲ့တော့ spider တို့ Jupyter တို့ကတော့ def keyword တည်ရ colon ပါတယ် syntax မှန်ခဲ့တယ်ဆိုရင်သူ့ဘာသူ auto tab လုပ်ပေးလိမ့်မယ်ဟုတ်နော်အဲ့ဒါဆိုဆရာတို့ကဒီကောင်ကိုရေးရုံပဲအဲ့ဒါရေးရည်စောစော procedure ရပါလို့အောင်မယ် procedure ပြန်ကြည့်ရင် pro ကို 1 initialize လုပ်မယ်အဲ့တော့ pro equal 1ဒီတိုင်းရေးရုံပဲနော်ကိုယ့်ရဲ့အတွေ့အကြုံi 2ကနေစပြီး9កောက်ထိသွားမှာဒါကတော့ဆရာတို့ condition လုပ်ဆရာမလို့ for loop နဲ့ i ကိုချင်းပေးပါအဲ့ကြောင့်တစ်ခါရေးလိုက်လို့ရတယ် for i in range 2 to m plus 1ဒါပေမဲ့ဒီထားမှာနော်တခုပဲ for loop ကpython မှာ5ရှိလို့ကြည့်ရင်ဒီ60 m plus 1ထိသွားမှာ5ရမယ်0 base index မလို့အဲဆိုရင်ဆရာတို့လုပ်ဆောင်ရမယ့် statement ဒီပါလဲ pro equal to pro into r ဒါဆို for loop ဒီသူ့ဘာသူ i နေ5မဖြစ်မချင်းသူ့ဘာသူ run နေလိမ့်မယ်ဆရာတို့ကစောစောက condition နဲ့ if တွေပါခံပြီးပတ်စရာမလိုဘူးသူ့ဘာသူ5နောက်ဆုံး5ဖြစ်တဲ့ဒီပတ်ပြီးတော့ pro update လုပ်လိုက်တယ်ကျန်တာကတော့ print ထုတ်တာကတော့ဆရာတို့ function comma ပဲထုတ်မယ်ဒီမှာတော့ return ပဲလုပ်ပေးတယ်အဲ့တော့ return pro ထုတ်ပေးလိုက်လို့ရတယ် so that's the function ရင်းတော့မင်းတို့ပြောခဲ့ဖို့တဲ့အတိုင်းပဲ function တွေကသူ့ဘာသူ run မှာမဟုတ်ဘူးเนาะအခုဒီကောင်အမင်းက run ပြီးတော့မှာပေါ့ print factorial လုပ်ကြည့် factorial ဒီပါပဲလေ function object တခုသာဖြစ်တယ်ဆရာဒီကောင် run လိုက်ရင်အခုဆိုရင် factorial ဒီ function object ဖြစ်တယ်သူက factorial ဖြစ်တယ်သူရဲ့ memory location ပြောထားတယ်အဲ function တွေဒီဆရာတို့ကခေါ်ပြီးတော့မ run မချင်းဘာဖြစ်လဲသူတို့ run မှာမဟုတ် function object ပဲဖြစ်နေတယ်ဒါခေါ်ခြင်းရင်သူရဲ့ function နဲ့ line ခေါ်လိုက်ရင်အဲ function object ကိုခေါ်ပြီးတော့ဆရာတို့ပြတဲ့ input ကိုထည့်ပြီးတော့သူရဲ့အောက်မှာရှိတဲ့ statement တွေကို execute လုပ်မယ်ဖြည့်ထုတ်ပေးမယ်ဟုတ်ပြီနော်အဲဒါဒီကောင် run ကြည့်အောင်အဲဆိုမှပေါ့f equal to factorial of 5 as m 5 baby f ကိုပေါင်းလိုက်အဲ့ပြီး print မှာဆရာတို့ကဘာလို့ကြည့်မလဲဆိုရင်နမူနာပေါ့ factorial equal d integer နဲ့ plot မယ် dot format f ဒီကောင် run ကြည့်ဆရာဘာရမလဲဆိုတော့ factorial ဒီ120ရတယ် so the code works well အဲ့တော့စောစောပြောတဲ့အတိုင်းပဲ function နဲ့ပတ်သက်လို့သတိထားမှာ function ဒီသူတိုက်ရ run လို့မရဘူး function ကိုdev နဲ့ရေးထားတဲ့ function ကို run လိုက်ရင်သူဒီ function object တစ်ခုအနေနဲ့ memory ထဲမှာရောက်သွားပြီဒါသူဒီ function type ဖြစ်တယ် function class ဖြစ်တယ်အဲ့ဒါမှတ်ထားမယ်မှတ်ထားပြီးတော့သူ့ကိုအခုလိုမျိုးခေါ်သုံးပြီဆိုမှပဲတမို့ထုတ်ပေးမယ်ဒါ execution လုပ်မယ်အဲဒါ f is equal to factorial 5လို့ပြောလိုက်ရင်5ကိုအဲ့နေရာမှာ input လုပ်ပြီးဒီ code execution လုပ်မယ်ပြီး pro return လုပ်ပေးမယ်အဲ return လုပ်တဲ့တမို့ကိုဆရာ f ထဲမှာဘာလုပ်ထားလဲ assign လုပ်ပြီးတော့တွဲပြီးတော့တင်ထားတယ်
ဒါအဲ့ဒါပြီးကျန်တာ print ထုတ်တာပေါ့ဒါပဲပေါ့ဟုတ်လားနော်အဲ့တော့နောက်တစ်ခုက function တွေကိုကြည့်တဲ့အချိန်မှာဆရာတို့တစ်ခုပဲသိထားမယ်အဲ့ဒါကဘာလဲဆိုရင် function ကိုအဲ့လိုခေါ်သုံးတဲ့အချိန်မှာမင်းရဲ့ function def define လုပ်ခဲ့တဲ့ code ဒီ function ရဲ့ definition ဒီမခေါ်ခင်အပေါ်မှာရှိရမယ်အောက်မှာဆိုလုံးမှာမဟုတ်ဘူးဒါတော့မှပေါ့ဆရာဒီကောင်ကိုအောက်ကိုရွှေ့လိုက်မယ်ဆိုတော့ so it will work in fact ဘယ်လိုဒါ memory ထဲမှာအစကရှိနေပြီလားမလို့ဒါနော် memory ထဲမှာမရှိရင်သူမရဘူးနော်အဲ့တော့ function ဒီဘယ်မှာပဲထားမလဲရှေ့မှာပဲထားအခုရတာစောစောက previous rank က i function က memory object ထဲမှာရှိနေလို့ရတယ်ဟုတ်ပြီနော် alright so does it function ရဲ့နောက်ထပ်နမူနာတစ်ခုကိုဆရာတို့ဒီဗီဒီယိုမှာပြပေးရပါဟုတ်ပြီနော်အဲ့ဒါဆိုရင်ဒီဗီဒီယိုဒီနောက်မှာပဲရက်လိုက်မယ်မရက်ခင်မှာမင်းတို့ကိုတစ်ချက်ပြန်ပြောရရင် function ရင်းနှီးသည် def keyword ပါတယ် function နဲ့ argument တွေ parenthesis တွေမှာထည့်မယ် argument အများကြီးထည့်လို့ရတယ်ပြီးရင် colon tab ခုံးမယ် statement တွေရေးမယ်ပြီးရင် output return လုပ်ချင်ရင် return output 1 output 2ဆိုပြီးတော့ output ကကြတော့ print ခံကြလို့နောက်တစ်ခုရေးကြည့်ရကဒီကွန်ပျူတာကိုလုပ်စေခြင်းတဲ့တစ်ခုကိုခိုင်းတဲ့အချိန်မှာကိုဘာလုပ်ချင်တယ်လဲဆိုတာကိုအုံနောက်ထဲမှာကိုရဲ့လုပ်ချင်တဲ့ process ကို logical functional thinking ကို detail step ကိုရှင်းနေအောင်တွေးပြီးတော့အခုလိုမျိုး flow chart ပုံစံမျိုးရေးကြည့်ပြီးပြီဆိုမှကိုသိကြပြီဆိုရင်ကွန်ပျူတာကိုသူ language နဲ့ code ချယူပြီးတော့စမ်းကြည့်ပေါ့ဟုတ်ပြီနော်ဒါဒီ typical function ရေးတဲ့code ရေးတဲ့ procedure ဖြစ်တယ်အားလုံးလည်းဒီနမူနာကိုကြည့်ပြီးတော့coding ကိုလိုသလိုဘယ်လိုရေးလို့ရတယ်လဲဆိုတာကိုဆရာတို့နားလည်လိမ့်မယ်လို့ထင်တယ်ဟုတ်ပြီနော်နောက်ကိုရေးပေးစေခြင်းရေးခိုင်းခြင်းနဲ့ဒါမှမဟုတ်ပြောခြင်းတဲ့ message ရှိရင်ဆရာတို့အောက်မှာcomment ပေးခဲ့မယ်နောက်ပြီးလို့ရှိရင်ဒီ guest တွေနဲ့ပါခြင်းတဲ့လူရှိရင်လည်းဆရာတို့ကိုဆက်သွယ်လို့ရတယ်ဆိုတော့ပြောချင်တာပေါ့နော်အားလုံးလည်းတခြား online မှာလေ့လာနေတဲ့လူရှိရင်ထောက်ကူဖြစ်ဖို့ရန်အတွက်ဆရာ channel လေးကိုလည်းအားလုံးနဲ့မျှဝေပေးကြပါအောင်ပထမဆုံးကြည့်နေတဲ့လူတွေကတော့ဆရာတို့ရဲ့ဒီအခုဒီနေရာမှာပြထားတဲ့ Python playlist full playlist ကိုကြည့်ပြီးတော့အစကနေစနစ်တကျလိုက်လို့ရပါတယ်အားလုံးပဲဒီတစ်ပတ်တော့လောက်ပါပဲ